နူးညံ့ကြော်ပြောင်မှုတွေသင်္ချက်နဲ့မွေးနံလေးတွေကိုဒင်းထဲတူယူဆောင်ပေးနိုင်မှုကျမမှာလျှို့ဝှက်ချက်တစ်ခုရှိတယ်အဲ့ဒါကတော့ကဘာကျော်တန်မိုးကြီးပြင်သစ်ရေမွေးနဲ့ပေါင်းစပ်ထုတ်လုပ်ထားတဲ့ Butterfly Soft Tanner လေးပါပဲ2018ခုနှစ်အတွက်အကောင်းဆုံးအမျိုးသားဇက်ပူစုကိုမုံဆွေးဇက်ကားမှကြကြောဟာထိုက်ထိုက်တန်တန်ချင်းမြရာခြင်းပဲဖြစ်ပါလေ Everyday ပေါင်းလို့ရှိအခုကြကြောဟရဲ့အကောင်းဆုံးတရုတ်ဆောင်မှုပြပွဲချုပ်ကိုကြည့်ရှုခန်းစားအကဲဖြတ်ကြည့်ကြပါစို့လားရှိဒီပြည့်ချင်းနေတဲ့က
ျွန်တော်ဒီဒေါကင်မနစ်နဲ့ဂိုဝင်နိုင်ဂိုဝင်နေပါလိမ့်မယ်ပြီးတော့ကျွန်တော်ကိုမွေးစမ်းပြီးရဲ့ဒေါ်ရီမောင်လေးကျေးဇူးများဒီမှာကျွန်တော်ရုပ်ရှင်လောကရဲ့ကိုမျက်နှာမမြင်ရအောင်ဆွဲခေါ်ပြီးခဲ့တဲ့သူတွေမှာကျွန်တော်မွေးစမ်းပြီးရဲ့ဒေါ်ရီမလေးအရေးပါပါတယ်ပြီးတော့ကျွန်တော်ဗီဒီယိုရုပ်ရှင်လောကကိုကျွန်တော်ဇက်သမားဘွားမှာကျွန်တော်ဇက်ကနေတဲ့အချိန်မှာဗီဒီယိုရုပ်ရှင်လောကကိုပထမဦးဆုံးစတင်ပြီးတော့ခေါ်ဆောင်ပေးခဲ့တဲ့မင်းရုပ်ရှင်ထုတ်လို့ရတာကိုမင်းမင်းမအီရှင်ကိုကျေးဇူးများတင်ပါတယ်ပြောကျွန်တော်ရဲ့ဒီအလူမြန်မျိုးကမောင်မားတွေအားလုံးကျွန်တော်ကိုပထမဦးဆုံးကနေပြီးအခုလက်ရှိချိန်ဒီတက်တက်ဝေါ်တဲ့ချစ်စိတ်ငယ်ပြပြမမနဲ့ဝါဝါနဲ့ကြတဲ့အလူပညာသမားအားလုံးကိုလည်းကျေးဇူးများတင်ပါတယ်မိုးဆွေနဲ့ပတ်သက်ပြီးတော့လည်းပြောပြစေခင်ဗျာမိုးဆွေစကားကြီးကိုကျွန်တော်ပါဝင်တည်ဆောက်ဖို့ကံလန်ခဲ့တဲ့အဓိကကျွန်တော်တကယ်ကြီးနေတူသူရင်ကျွန်တော်ကံလန်တာပါပြီးရင်ဒါရီတာအော်ရတာပြီးရင်ဆက်ရက်စင်ပရဒက်ရှင်ကကျွန်တော်တို့ရဲ့ထုတ်လုပ်တဲ့ဤကိုကျေးဇူးရတင်ပါတယ်လူတယောက်ကဘလောက်ပဲတော်နေပါသေးထက်မြက်နေပါစေသူ့မှာလှုပ်ပိုင်ခွင့်တခုရဖို့လိုပါတယ်လှုပ်ပိုင်ခွင့်မရှိရင်သူ့အရေးချင်းတွေကိုဘယ်မှမမှတ်ကြောက်တင်ခံနိုင်မှာမဟုတ်ပါဘူးအဲ့တော့ကျွန်တော်အလူပညာအတွက်ကျွန်တော်မှတ်ကြောက်တင်ခံနိုင်ခွင့်ပေးတဲ့လူတွေအားလုံးလည်းကျေးဇူးတင်ပါတယ်မိုးဆွေစကားမှာကျွန်တော်ရဲ့ကာရက်တာကျွန်တော်ရဲ့စက်ရုပ်ကိုပြည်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 ဖြစ်အောင်ကျွန်တော်ကြောင့်လည်းတော်လို့မရပါဘူးခင်ဗျာအမှုပညာရှင်လေးနေတူကျွန်တော်ရန်တရီရပါတယ်မင်းသူလို့မအေးတော့ဖွေးဖွေးဇဘုဇန်နေအားလုံးစက်ဘုပညာရှင်နေအားလုံးဒရိုက်တာဆန်ညိုရေးဆရာဆန်ညိုကောင်းလို့လည်းကျွန်တော်ပြောဆိုရတဲ့ dialogue တွေအားကောင်းလို့လည်းကျွန်တော်ရဲ့လှုပ်ဆောင်မှုတွေအသက်ဝင်တယ်လို့ကျွန်တော်ခံစားရပါတယ်ဒါရိုက်တာပညာပြည့်ဝလို့လည်းကျွန်တော်ရဲ့အလုပ်ဆောင်ချက်တွေကပြည့်တဲ့ရင်ထဲကိုပုံပြီးထိရောက်တယ်လို့ကျွန်တော်ခံစားရပါတယ်။နေတို့အရင်ကောင်းပါတယ်ခုနပြလိုက်တော့ကျွန်တော်တတိယပါလေကျွန်တော်အဖိုးကြီးဖြစ်နေတဲ့ဒီအချိန်မှာကျွန်တော်နဲ့သူနဲ့နှစ်ယောက်စကားပြောတဲ့အချိန်ပေါ့နော်။ကျွန်တော်မိတ်ကပ်တွေကိုဒါကိုအောင်ကြော်ထွန်းလို့ဒါမိတ်ကပ် effect ဒီနေ့အတူစိတ်တမ်းကပြင်ဆင်ပေးတာကျွန်တော်တကယ်နေတို့ဖြစ်ပါလေနော်။แล้วมันขึ้นนี่เดียวเลยปาออกมั้ยจนมีนายุคเสียงเตยสอนซะลุดได้เฉยมาจนตะนิดนี่ก็ไอ้หนองจับไปไอ้เฉยอันนี้ซะไปอู้เฉยนี่จนปีหน้ามามาตองตะไม่จ้องจ๋าพี่อ๋องจนไอ้อนุปัญญาจนสะเอ๋ละอีก้องชิชิลีเนี่ยอนุปัญญาเอาใส่เนี่ยออปั่นปูไปจนสะนี่ก็เลยซื้อลงมาให้เจอมาเนี่ยဒီတော့ကျွန်တော်မင်းစီအဖွဲ့သားတွေအားလုံးကျွန်တော်ကျေးဇူးတင်ပါတယ်။မင်းစီအဖွဲ့သားတွေအားလုံးကျေးဇူးတင်ကျွန်တော်ဘွားရဲ့အမှုပြန်လှူရှာမှုတိုင်းဟာကျွန်တော်တို့အမြဲတမ်းအမတ်တရားတွေရောလေအမြဲတမ်းကျွန်တော်အမှုပြန်လှူရှာမှုတိုင်းကိုထွတ်တောက်ကျွန်တော်ကြိုးစားပါတယ်ကြိုးစားတဲ့နေရာမှာလေညီကိုမောင်နှမတွေရောင်းရင်းတွေပတ်ဖို့အားမကောင်းရင်ကျွန်တော်ဘာမှဖြစ်မလာနိုင်ပါဘူး။မင်းစီအဖွဲ့ရဲ့ဂုဏ်ရှင်ကလည်းအရင်ကကျွန်တော်ကိုထွတ်တောက်စေပါတယ်ခင်ဗျာ။အခုမျိုးနဲ့မင်းစီအဖွဲ့သားအားလုံးကျေးဇူးအများကြီးပါတယ်။အဲ့တော့ကျွန်တော်ဒီစုချင်းပြည်တဲ့နိုင်ငံတော်အကြီးကြီးတွေရောကျေးဇူးရှင်ဆေးရုံကလူကြီးစုမတွေရောအကင်းဖြတ်ပေးကြတဲ့အကင်းဖြတ်အဖွဲ့ဝင်လူကြီးသူမတွေရောကျွန်တော်တနိုင်ငံလုံးဝနေကျွန်တော်ဒီစုမရသေးဘူးအားပေးပြီးတော့စုတောင်းပေးတဲ့တိတ်သက်တွေရောကျွန်တော်အများကြီးကျေးဇူးတင်ပါတယ်ဒီနေ့ကကျွန်တော်ရဲ့အမှုပညာဖန်တီးမှုနဲ့ဖန်တီးမှုအမှုပညာနဲ့ပြည့်တဲ့ခံစားမှုအမှုပညာထပ်တူကြနေလို့ကျွန်တော်ထင်ပါတယ်ယူဆပါတယ်ပီတိဖြစ်ပါတယ်ကျွန်တော်တို့ဘုရားမှာအဲ့လောက်မစုတောင်းမမိပါဘူးကျွန်တော်ဒီစုကြီးပိုင်ဆိုင်ရပါလို့ဤလို့ကျွန်တော်ပြည်သူတွေကကျွန်တော်တွေကိုပြီးစုတောင်းနေပါလေအဲ့တော့တနိုင်ငံလုံးကပြည်သူတွေကိုကျွန်တော်ရည်ရွယ်ချက်ပါလေညကျေးဇူးတွေအများကြီးတင်ပါလေနောက်ဆုံးပြောချင်တာကတော့ဒီ Academy ကကျွန်တော်ကြိုကြိုကိုရတာမဟုတ်ပါဘူးညကျွန်တော်ခံလာကိုလည်းခိတ္တအငားဝင်သွားတဲ့ဖိုးအောင်ဆိုတဲ့လူကြီးရပါတော့ဆရာတော်ဘုရားရဲ့ဇလန်းနဲ့အတိုင်းဖ
ိုးအောင်ဆိုတဲ့လူအပြင်မှာရှိလို့ရှိရင်ဒီအကယ်ဒမီရွှေစည်းစုနဲ့သူ့ကိုလည်းခေါ်ပြီးကြည့်မှာနော်အဲ့တော့ကျွန်တော်ငငယ်ကအိမ်မှာကျွန်တော်ပါကြီးဦးညဝင်းကသူအကယ်ဒမီတစ်ခုရတိုင်းကျွန်တော်ဖွားစီလာတယ်ဗျသူတို့မိသားစုပြောနေအောင်ကျွန်တော်စိတ်ထဲမှာဟိုစဉ်းစားတော့ဘာလို့ကလေးဆိုတော့ဘာဖြစ်လို့ဒီအယုတ်လေးရတာဘယ်လောက်ဒီဟိုဘတော်နေပြောနေကြတယ်လဲပေါ့ကျွန်တော်ဒီအယုတ်ကမကူလန်းအယုတ်လောက်ကြည့်တာဟုတ်အဲ့တော့ဒီယုတ်တစ်ခုရဲ့တန်ဖိုးနဲ့အခုဘာဖြစ်နိုင်ဟုတ်ကကျွန်တော်အခုသိလိုက်ရပါပြီအဲ့တော့ကျွန်တော်ဖြစ်ပြီးရောပဲမဲ့ကျွန်တော်ပါကြီးဦးညဝင်းရောလေဒီယုတ်နဲ့ကာရောပြူပါတယ်အားလုံးကျမ်းမှာချမ်းသာကြပါစေခင်ဗျာကျွန်တော်ဆက်ပြီးတော့ပြီးတဲ့အလုပ်ပြီးအားလုံးနဲ့ထိုက်ကြအောင်ကျေးဇူးတော်ပါပါခင်ဗျာရှင်